ဒီ lesson မှာဆရာ relative clause တွေကိုဆရာဆက်ပြီးလေ့လာမယ်ဒါပေမဲ့ဒီနေ့ relative clause မှာဆရာ whose နဲ့ whom ရယ် where ရယ်ဒီသုံးကိုဆရာလေ့လာမှာဖြစ်တယ်เนาะဆရာ lesson စလိုက်အောင်Comeဆရာပထမဆုံးကြည့်အောင် whose ကိုဆရာ relative clauses တွေမှာသုံးမယ်ဆိုလို့ရှိရင်ဆရာ his her their အစားဆရာ whose ကိုသုံးမှာဖြစ်တယ်ဆိုတော့ဒီနေ့ပြောရရင်ဆရာ possessive pronouns တွေပေါ့နော်ဆရာဒီနေရာမှာတခုဆရာပြောနေတာဆရာသိပြီးတော့ grammar အဲ့လိုဘယ်လိုပြောမလဲအသုံးအနှုန်းတွေကိုဆရာအတတ်နိုင်ဆုံး short ပြီးတော့သုံးတာတလားဘာကြောင့်လဲဆိုတော့အဲ့ grammar အသုံးအနှုန်းတွေကတခါတလေကျရင် confuse ဖြစ်စေရနော်ဆရာ his her their ဆိုလို့ရှိရင်စင်တူလေးတွေကိုပဲကိုယ့်အသာကိုဆက်ပြီးတော့စဉ်းစားနေတယ်ပို့ပြီးတော့မှတ်မိတယ်ဆရာ possessive pronoun လို့ပြောလိုက်တာဆိုရင် possessive pronoun ဆိုတာဘာလဲဆိုပြီးတော့ဖြစ်မှာဆိုရတယ်ပေါ့နော်ဆိုတော့ okay အဲ့တော့ဆရာ whose ကိုဆရာ relative clause တွေမှာသုံးပြီဆိုလို့ရှိရင်ဆရာဘာ his her their တွေ့ပြီဆိုလို့ရှိရင်ဆရာ whose ကိုသုံးတယ်ဆိုတော့ဒါမျိုးပို့ပြီးတော့မှတ်မိတယ်နောက်ဆိုကြည့်အောင် we saw some people ဆရာလူတချို့တွေ့တယ် their car had broken down ဘာလဲသူတို့ရဲ့ကားပြတ်နေတယ် so we saw some people whose car had broken down ဟာလားဆရာဒီနေရာမှာ their အစားဆရာ whose လို့ဆရာသုံးလိုက်တယ် whose car had broken down we use whose mostly for people ဆရာ whose ကိုပါလေ mostly for people လူတွေကိုပြောတဲ့အခါမှာဆရာများသောအားဖြင့်သုံးတယ် a widow ဆိုဆရာမုဆိုးမှာပြောတယ် a widow is a woman whose husband is dead ဆိုတော့မုဆိုးမဆိုတာဒီပိုင်းသူမရဲ့အမျိုးသားမရှိတော့ဆုံးမသွားပြီဆိုတဲ့အချိန်မှာဆရာတို့ဒီသူ့ကိုမုဆိုးမလို့ပြောတယ် What is the name of the man? What is the name of the man whose car you borrowed? မင်းဒီကားငှားလာတဲ့လူရဲ့နာမည်ကဘာလဲလို့ပြောတယ်လား။နော်ဆိုတော့ဒီနေရာမှာဆရာတို့ပါလေ you borrow his car ဆိုတော့ his အစားဆရာ whose ဖြစ်သွားတယ်။her အစားဆရာပါလေဆရာတို့ဒီမှာ her husband ဆရာဒီမှာ whose ဖြစ်သွားတယ်။ I met someone whose brother I went to school with. I met someone whose brother, so I went to school with her brother. နော်သူဒါမှမဟုတ်ရှင်သူမရဲ့brother နဲ့ငါနဲ့အတူတူကျောင်းသွားခဲ့တယ်လို့ပြောတာ I met someone whose brother I went to school with. So compare who and whose. So ဆရာ who နဲ့ whose ကိုဆရာ compare လုပ်ကြည့်အောင် I met a man who knows you. I met a man ငါလူတယောက်ကိုတွေ့ရတယ် who knows you မင်းကိုသိရသူငါမင်းကိုသိရသူတယောက်နဲ့တွေ့ရတယ် I met a man ငါလူတယောက်ကိုတွေ့ရတယ် whose sister knows you. His sister knows you. So whose sister ဆိုတာသူ့ရဲ့ sister ကမင်းကိုသိရသူကသိရမဟုတ် I met a man who knows you ဆိုတာငါမင်းကိုသိရသူတယောက်ကိုတွေ့ရတယ်ပြောတာဆို who နဲ့ whose ကလို့ကွာရောနောက်ဆိုကောင်းပြီဆက်ကြည့်အောင် So whom is possible instead of who when it is the object of the verb in the relative clause. So ဆရာabout the relative clause မှာဆရာ subject ကိုမပြောဘဲနဲ့ object ကိုပြောနေတဲ့အခါကြလို့ရှိရင်ဆရာတို့ဒီ whom ကိုသုံးလို့ရတယ်လို့ပြောချင်တာဖြစ်တယ်။နော်ဆရာ the woman whom I wanted to see was away on vacation. I wanted to see her. No, I wanted to see her. So the her, the ballet woman. So the woman, the object, the woman whom I wanted to see was on vacation. You can also use whom with a preposition. Whom was your preposition to whom, from whom, with whom, such. The people with whom I work are very nice. The people with whom I work are very nice. I work with them. object ကိုပြောနေရဖြစ်တဲ့အတွက်ကြောင့်မလို့ the people with whom ဒါပေမဲ့ဆရာ whom အဲ့လောက်ကြီးဆရာ spoken English မှာမသုံးကြပါဘူးနော်ဆရာဆက်ကြည့်အောင် but we do not often use whom in spoken English yes so ဆရာဒီ spoken English မှာ whom ကိုအဲ့လောက်ကြီးမသုံး we usually prefer who or that နော်ဆရာ who နဲ့ that ကိုဆရာပို့ပြီးတော့သုံးနေရှိရတယ်The woman I wanted to see, the woman who or that I wanted to see. The people I work with, the people who or that I work with, So whom ကိုဆရာဒီသုံးလို့ရတယ်ဆိုတော့တရားမှာဖြစ်တယ် So whom ကိုသုံးပြီဆိုလို့ရှိရင်ဆရာကဘာလို့ relative clause မှာဆရာက
object နေရာမှာရှိတဲ့လူအကြောင်းပြောနေတဲ့အခါမှာဆရာတို့ whom ကိုသုံးလို့ရတယ်။နောက် whom ကိုဆရာတို့ preposition တွေနဲ့တွဲသုံးလို့ရတယ်ဆိုတော့သိရင်လုံးတော့ပါပြီเนาะဆိုတော့ဆက်လေ့လာအောင် Come here where ကိုပါဆရာတို့နေရာနဲ့ပတ်သက်ပြီးတော့ပြောတယ်ဟုတ်တယ်เนาะ you can use where in a relative clause to talk about a place ဟာနေရာနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဆရာ relative clause မှာ where ကိုသုံးလို့ရတယ် so example ကြည့်ရအောင် the restaurant we had dinner there it was near the airport everybody said the restaurant where we had dinner was near the airport အဲ့တော့ဆရာတို့က where the ဆရာတို့ there ကိုဆရာတို့ပြောလိုက်တာပဲဟုတ်နော် the restaurant where we had dinner was near the airport so နေရာနဲ့ပတ်သက်ပြီးတော့ဆရာ relative clause မှာပြောချင်တယ်ဆိုလို့ရှိရင် where ကိုသုံးတယ် I recently went back to the town where I grew up ဆိုတော့ဗာလေ where ဒီဗာလေဆရာတို့ town ကိုပြောရဖြစ်တယ်ဟုတ်ပြီနော် so I like to live in a place where there is plenty of sunshine ဟလာဒီနေအောင်ကောင်းကောင်းရတဲ့နေရာမှာငါနေချင်တယ်လို့ပြောချင်တာဖြစ်တယ်ဆိုတော့နိုင်ငံတွေမှာဥပမာ America Canada တို့ဘာလို့လဲဆိုရှင်တခါတည်းကြောက်လို့ရှိရင်နေမထွက်တာတွေပါရှိတယ်နေအောင်မရတာပေါ့နော်ဆိုတော့သူတို့ဆိုလို့ရှိရင်နေအောင်ရတဲ့ဘောကြရဲအဲ့ဒါဆရာတို့ဒီအရှိဘက်ဒီ Asian country ကြောင့်နေအောင်ရအောင်လုပ်ခတ်နေအောင်မထားပါနော် so that's knowledge အောင်ပြောပြ so ဆက်ကြည့်အောင် we say the day the year the time နော် the day the year the time something happens or that something happens ဆရာတို့ဒီလို structure နဲ့သုံးတယ်ဆိုကြည့်အောင် do you remember မြင်မှတ်မိလား the day အဲ့ဒီနေ့ကို that we went to the zoo နော်ဒီ structure ကိုသုံးရ the day that something happened about it we went to the zoo now the last time that I saw her she looked fine I haven't seen them since the year that they got married so ဆရာတို့ဒီပါလဲဆိုအဲ့လိုမျိုးဒီလိုမျိုးအချိန်တွေ the day the year the time အစရှိရရောเนาะဆရာတို့ဒီပါလဲ that something happens or a structure ဆရာတို့သုံးလို့ရမှာဖြစ်တယ်နောက်ဆိုကောင်းပြီစကြအောင်We say the reason something happens or that something happened, why something happens. The reason I'm calling you is to ask your advice. The reason that I'm calling you or the reason why I'm calling. So Sarah has spoken English about the reason why I'm calling. No, sir, the reason, that structure, no, the reason that something happens. The reason why something happens เนาะဆိုတော့ကောင်းပြီဒီနေ့ဆရာတို့တော့ပဲကျေးဇူးတင်ပါတယ်